ရှမ်းပြည်နယ်မြောက်ပိုင်းတရုတ်မြန်မာနယ်စပ်မူဇေမြို့နယ်မှာနယ်စပ်ဝင်ထွက်ခွင့်တစ်ခါတုံးTPP ကတ်တွေကိုတာဝန်ရှိသူတွေကစတင်လုပ်ပေးနေပြီလို့မူဇေဒေတာခန့်တွေကပြောပါတယ်။ နေဆက်ဝင်ထွက်ခွင့်တခါတုံးTPP ကတ်တွေကိုမူဇေမြို့နယ်ရှိနေဆက်ဂိတ်တွေမှာစတင်ပါလာ၄ရက်နေ့နေ့လယ်၁၂နာရီကနေစပြီးလုပ်ပေးနေတယ်လို့မူဇေဒေတာခန့်အမျိုးသားတစ်ယောက်ကပြောပါတယ်။အခုလုပ်ပေးနေတဲ့တတန်း9ရက်ရှိတဲ့တခါတုံးTPP ကဟာလေပတ်လို့ရတဲ့ကတ်အမျိုးသားတာဖြစ်ပြီးအလုံးလုံးခွင့်မရှိဘူးလို့ဆိုပါတယ်။TPP ကတ်နဲ့နေဆက်ဂိတ်တွေဖြစ်တဲ့မဝင်းဂိတ်၊နန်းတော်ဂိတ်၊စင်ဖြူဂိတ်တွေကတစ်ဆင့်ဝင်ထွက်တွားလာလို့ရတယ်လို့ပြောပါတယ်။ တရုတ်မြန်မာနယ်စပ်ဝင်ထွက်လေပတ်ခွင့်တစ်ခါတုံးတပတ်ကကူတော့မပုတ်တင်ရှိတဲ့ဘဒုကိုမဆိုလုတ်ပေးနေပေမဲ့လေတရုတ်နိုင်ငံမှာနေထိုင်ပြီးအလုံလုတ်ကင်ခွင့်ရှိတဲ့စာအုပ်အနီကိုတော့မူဇေနဲ့နှံခမ်းအိမ်ထောင်စုမပုံတင်ကင်ဆောင်ထားတဲ့ဒေတာခံတွေကိုလုတ်ပေးနေတယ်လို့ဆိုပါတယ်။ တရုတ်မြန်မာနယ်စပ်ကဝင်ထွက်ခွင့်စာအုပ်အနီကိုပြီးခဲ့တဲ့2023ခုနှစ်ဇန်နဝါရီလထဲကစတင်လုတ်ပေးခဲ့ပြီး မူဇေနဲ့နှံခွင့်အိမ်ထောင်စုရှိသူတွေကိုဒါလုတ်ခွင့်ရမယ်လို့တာဝန်ရှိသူတွေကထုတ်ပြန်ခဲ့ပါတယ်။နိုင်ငံဝင်ထွက်နိုင်ဖို့အတွက်တခါတုံး TPP ကတ်တွေကိုတက်ဆိုင်ရာတာဝန်ရှိသူတွေကကိုလာကြတိုင်ပင်ဆွေးနွေးခဲ့ပြီးတဲ့နောက်အခုနှစ်စက်တင်ဘာလမှာနှစ်ဖက်တဘောတူညီချက်တွေနဲ့စတင်လုတ်ပေးနေတာဖြစ်ပါတယ်။